الحمد لله الحمد لله الذي نزل الفرقان على عبده ليكون للعالمين نذيرا. أحمده تعالى وأشكره جعل القرآن تبيانا لكل شيء وهدى ورحمة وبشرى للمسلمين. وأشهد أن لا إله إلا الله وحده لا شريك له أنزل كتابه هداية للعالمين ورحمة للمؤمنين وشفاء لما في الصدور الناس أجمعين. وأشهد أن سيدنا ونبينا وحبيبنا محمد عبده ورسوله الذي كان خلقه القرآن يحنن هلاله ويحرم حرامه ويعمل بمحكمه ويؤمن بمتشابهه وصلوات الله وسلامه عليه وعلى آله وصحبه وبارك وسلم عليه. اللهم صل وسلم وبارك على عبدك ورسولك نبينا وحبيبنا محمد صلى الله عليه وسلم وعلى آله وأزواجه وذرياته وآل بيته أجمعين. اللهم أرنا الحق حقا وارزقنا اتباعه وأرنا الباطل باطلا وارزقنا اجتنابه. أما بعد، السلام عليكم ورحمة الله. تنروا علوم القرآن نبتبيرا سوينوير اتما إمام الذهبي هلا تاوكاجي كنا باغو يولاري سوراغو جنو شينتياري تابيمي جنو أنيني تشا بنيا شنجيري بيوتها لاني سبيرو بيومي إمام الذهبي قد يكون با تمانميا تتما شيري تاوكاجي كنا باغو مين مين فوبيا تابي مين لين جنو ساودي تشا ساودي ياندي بيرو سوى توب بيرو تويري كا جارو ตัวจริงๆเนี่ยเปาะปะหมู่อะอย่างสมมุติสิฮะล่ะคุณป้าก็ไม่ลงดอกบุคคลเนี่ยตะชาปกกูนี่จังแก่เลยสรอกูจนเราติ่มจักอยู่บาเลยบรรดูจังแก่เลยสมมุติสิ ชะฮีดဖြစ်သွားတယ်ဟီဂျရီ23မှာတခင်ကြီးကတမန်တော်မြတ်ကိုရိုတိုင်းမဟာတမန်တော်မြတ်ကိုရိုတိုင်းဆလ္လာလာဟူအလัยဟီဝဆလမ်ရှီယနေပြီးတော့ဒါရိုက်တင်ကြားခြင်းခံခဲ့ရတယ်ဒါတိုင်းကုရ်အန်ကျမ်းတော်မြတ်ကိုတင်ကြားခဲ့တယ်ကျွန်တော်တို့ရှိမှာအဟာဒီသ်အများကြီးရှိတယ် တခင်ကြီးကအမီရ်မွတ်မင်နင်ကရှိတဲ့မြတ်ကြားတဲ့အာယတ်တိုင်းအာယတ်တိုင်းကိုကြားတဲ့အချိန်တိုင်းမှာနှလုံးသားထဲမှာဝင်ပြီးတော့ကုရ်အန်တစ်ခုလုံးကိုသူ့ရဲ့နှလုံးသားထဲမှာရှိနေတယ်ဆိုတာကိုကျွန်တော်တို့သိရတယ်အဲ့ဒီအပြင်ကိုကျွန်တော်တို့ရှိမှာအဲ့ဒါအကောင့်နေအများကြီးဖြစ်တယ်အဖြစ်ပြက်တွေရှင်းပြတာအများကြီးရှိတယ်ဘာဖြစ်လို့လဲဆိုတော့သူကိုယ်တော်တိုင်ကဟာဗအမီဖြစ်တဲ့အချိန်မှာနမတ်9ကြိမ်ကိုတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်ရာဆူလူလ္လာဆလ္လာလာဟူအလัยဟီဝဆလမ်ရဲ့ပဒီကြောင်းတော်မှာသူကိုယ်တိုင်ဥဆောင်ပြီးတော့ဖတ်ခဲ့တဲ့အခါမှာ ဘာတွေ့ရလဲဆိုတော့အဲ့ဒါဒီဖဂျရ်နမတ်ရဲ့အထူးတပြည့်ဖဂျရ်နမတ်မှာအဲ့ဒါဆူရာအရှိကြီးတွေကိုထွက်ရတယ်ဆိုတာကိုကျွန်တော်တို့အထောက်အထားတွေအများကြီးရှိတယ်အဲ့ဒီအပြင်ကိုကျွန်တော်တို့ရဲ့အဲ့ဒါတခင်ကြီးကျွန်တော်တို့ပြောခဲ့ပြီးအဲ့ဒါအဗ္ဒူလာအစ်ဘနမဆူဒ်က
ပြောတယ်ဒါပြောတယ်ဆိုတော့ကျွန်တော်တို့ထဲမှာတဲ့ကျွန်တော်တို့ထဲမှာဆိုတာကတာဝကတွေထဲမှာဟုတ်သူပြောနေတာကျွန်တော်တို့ထဲမှာတဲ့အမီရ်မူမင်နီဥမာရ်ဘ်နခတ်တာကတဲ့အဲ့ဒါဒီဖတ်တဲ့ကုရ်အာန်ဖတ်တာကိုကြားကျင်နေဆိုရင်တလာပပပြောတယ်ထဲမှာတဲ့အမတမအကောင်းဆုံးဖတ်တဲ့လူတစ်ပါးထဲမှာကိုကိုကာရီတယောက်ဖြစ်တော်မူတယ်ဆိုပြီးတော့အစ်ဘနမဆူဒ်ကိုတော်တိုင်းကပြောပြတော်မူတယ်အဲ့ဒီအပြင်ကိုအစ်ဘနမဆူဒ်ကပြောတယ်အမီရ်အလ်မူမင်နီကကုရ်အာန်ကျမ်းတော်များတအုပ်လုံးကိုနှလုံးသားထဲမှာရှိပါတယ်ဆိုပြီးသူကိုယ်တိုင်ကပြောကြတဲ့အပြင်ကိုသူကဘာပြောလဲဆိုတော့အိုမာတခင်ကြီးရှိမှာတဲ့ဟာလားတမျိုးမဟုတ်ဘူးကီရာအတ်တမျိုးမဟုတ်ဘူးနှမျိုးမဟုတ်ဘူးကီရာအတ်ခုနှမျိုးနဲ့6မျိုးနဲ့တခင်ကြီးကဖတ်တာကိုကျွန်တော်နားထောင်မှုတယ်တဲ့ဆိုတော့ဒီကနေ့ဘာတိရလဲဆိုတော့ဒါကဘာတက်တယ်လဲဆိုလို့ရှိရင်သူကိုတော်တိုင်ကဆဘဝါတူလာဟီဝဆလာမူရှိမှာကြတဲ့ကုရ်အာန်ချမ်းတော်မြတ်ကိုအဲ့ဒါကြတဲ့ဟိုအမျိုးစုံနဲ့သူကိုယ်တိုင်တင်ချခဲ့တယ်ဆိုတာကိုသိရတယ်နောက်တစ်ခါကျွန်တော်ကြည့်တဲ့အာဟာဒီစ်အများကြီးရှိတယ်ကျွန်တော်အမီရ်မူမင်နီအကြောင်းပြောထားပြီးပြီရဗ်ဘူလ်အာလမင်ကအဲ့ဒါဆလဝါတ်လာဟီဝဆလာမူဟူရဲ့နဲ့အကြံပေးတဲ့အခါကျရင်တခါတခါတည်းဆလဝါတုလ္လာဟီဝဆလာမူကအိုမာတခင်ကြီးအချံကိုမယူခဲ့ပါနဲ့လေအလောက်ရှင်မြတ်ကနောက်ပိုင်းမှာအိုမာတခင်ကြီးဟာလားမှန်ကန်တဲ့အချောင်းအိုမာတခင်ကြီးကပြောတဲ့အတိုင်းဟာလားတမန်တော်မြတ်ကပြောတဲ့အတိုင်းပဲဟာလားကုရ်အန်ချမ်းတော်မြတ်ကလာပြီးတော့ confirm လုပ်တယ်ဆိုတာကိုကျွန်တော်ပြောထားပြီးပြီအဲ့ဒါလေးနောက်တော့နားထောင်လိုက်ပါအဲ့ဒါလေအရေးကြီးတဲ့အထက်မှာပါတဲ့အီမမ်ဆိုယူတီကဒါပြောတယ်ဆိုတော့ဟာလားအမီရ်မူအမီနင်းကတဲ့ကုရ်အာန်ချမ်းတော်မြတ်နဲ့အမတန်မှအဲတခါတည်းခွဲလို့မရဘူးတဲ့ကုရ်အာန်ချမ်းတော်မြတ်ကဘယ်လိုလဲအဲ့ဒီအတိုင်းပဲသူကတိတိကျကျအလားကုရ်အာန်ချမ်းတော်မြတ်ရဲ့ဆလဝါတူလာဟီဝဆလာမူဟူရဲ့အလားဆွန်နတ်တော်တွေကိုအိုမာတခင်ကြီးကတိတိကျကျနဲ့အလားတိုင်နာခဲ့တဲ့ပုဂ္ဂိုလ်ကြီးဖြစ်တော်မူတယ်တဲ့အလားအနောက်ရှင်မြတ်ရဲ့အလားဘာပြောမလဲအမတမကြီးကျယ်တဲ့အမတမမြင့်မြတ်တဲ့အလားဝလီတော်ကြီးဖြစ်တော်မူတယ်ဆိုတဲ့အကြောင်းကိုဒါကြောင့်မလို့ကျွန်တော်နံပါတ်1အနေနဲ့ဟာဗျဒီဥစ္စာကအုမာတခင်ကြီးကိုရဗ်ဘူလ်အမီရ်မူအမီနင်ရဒီအလ္လာဟူတအာလာအန်ဟူဝရဒွါကိုအီမမ်အဇ်ဟဘီကမထည့်ခဲ့ပေမဲ့လေတခြားပုဂ္ဂိုလ်တွေအရအခုဆိုရင်အီမမ်ကူတူဘီအရမမ်ဆူယူတီအရဆိုရင်သူ့ကိုထည့်ရမယ်သူ့ကိုမထည့်မနေရနံပါတ်1အနေနဲ့ကျွန်တော်ပြန်ပြီးတော့ထည့်လိုက်တယ်နံပါတ်2အနေနဲ့ကျွန်တော်ထင်တယ်တော်တော်များများမြန်မာနိုင်ငံမှာရှိတဲ့ကျွန်တော်တို့ရဲ့ဘာသာရေးကိုလိုက်နာတဲ့လူတွေတောင်မှရိုးရိုးသားသားဓမ္မပညာရှင်တွေတောင်မှတိကျမှတိမယ်ဒီပုဂ္ဂိုလ်ကိုဘာဖြစ်လို့လဲဆိုတော့ဒီပုဂ္ဂိုလ်ကအဲ့ဒါအတက်တော်တော်ရှိရှိရှိနေခဲ့တယ်သူငငယ်သက်ရှိတယ်ဆလဝါတူလာဟီဝဆလာမူအတက်ထက်မှသူအခင်ကြီးကအဲ့ဒါဟီဂျရီ85ခုနှစ်မှာအတော့ရှင်ကရှိပြန်သွားတယ်သူရတပည့်ဖြစ်တဲ့ဘုဒ္ဓလဲဆိုလို့ရှိအစ်ဘနအာမီရ်သူကအစ်ဘနအာမီရ်ကသူရတပည့်အစ်ဘနအာမီရ်ကတာဘီင်အစ်ဘနအာမီရ်က118ခုနှစ်မှာဟီဂျရီမှာအမိန့်တော်ခံသွားတယ်ဆိုတော့သူကဘာပြောနေဆိုတော့ဟုတ်တယ်တဲ့ဒီကျွန်တော်ဆရာတဲ့ဘဒူတဲ့ပုဂ္ဂိုလ်ကဝါသီဝါသီဘအစ်ဘနအလ်အစကာဝါသီဘအစ်ဘနအလ်အစကာကျွန်တော်ဆရာပါတဲ့တာဝကကြီးတဲ့ရဒီအလ္လာဟူတအာလာ
أنه وعالبواغ هذا أما تا جو جارة قاري دباب شدامورير تو كورانغا صلوات الله وسلامه أدائي باتايو چين جيو چين جنيا تنگه قرآن جانوم يكو فأيو سوبيا دو موغير سوبيرو أتاو تانيني توغا သူစီအောင်ပြောတာကိုပြောပြလေးရှိတယ်ဒါကြောင့်မို့လို့သူ့ကိုတချို့ပညာရှင်ကြီးတွေကသူ့ကိုအဲကျွန်တော်တို့ရဲ့တာဝေအင်းဖြစ်တဲ့အစ်ဘနီအာမေကသူ့ကိုအဲ့ဒါကုရ်အန်ကျမ်းတော်များနဲ့ပညာရှင်ကြီးတွေမှာပညာကုရ်အန်နဲ့ပတ်အဲ့လ်ကုရ်အန်နဲ့မှာထည့်ထားတော်မူပါတယ်ခင်ဗျာအဲ့ဒါဒါကိုသိဖို့လိုပါတယ်နံပါတ်3ကတော့ကျွန်တော်တို့ကျွန်တော်ဘာဖြစ်လို့ ဘာကျွန်တော်အန်အော်တယ်နည်းနည်းတော့အန်အော်ပါတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့အီမာမ်ကြီးဖြစ်တယ်ဟာလာဒဟာဘီကဒီတာဝကကြီးကိုမထက်ထားဘူးဒါပေမဲ့ဆလဝါတ်တူလာဟီဝါဆလမ်ဟူကူရိုင်ကပြောထားတယ်အစ်အနေနဲ့ကုရ်အန်ကျမ်းတော်မြတ်ကိုကြားတော့ကျမ်းတော်ကုရ်အန်ကျမ်းတော်မြတ်ကိုတင်မယ်ဆိုလို့ရှိရင် ကုရ်အန်ကျမ်းတော်မြတ်ကိုဘယ်လိုတော့ပြီတော့ဘယ်လိုချပေးတဲ့အတိုင်းပဲတင်ကျင်နေဆိုလို့ရှိရင်မွအာဇ်ဣဘနီဂျဘယ်ရှိမှာတင်ပါဆိုတဲ့ဟာဒီသ်ကိုရှိတယ်၄ပါးကိုဖော်ပြထားတဲ့အဲ့ဒီမှာမွအာဇ်ဣဘနီဂျဘယ်ကတပါးဖြစ်တော်မူတယ်မွအာဇ်ဣဘနီဂျဘယ်ကလည်းရဗ်ဘူလ်အာလမင်ကဆလဝါတ်တူလာဟီဝါဆလမ်ဟူအလัยကဘယ်ကိုတို့ပိုက်တယ်ဆိုတော့သူ့ကိုပထမယမန်ကိုတို့တဲ့ နောက်ပိုင်းဘုထမဘိမဟာဝါဒတုတ်ရမန်ကရုတ်တဲ့သူကိုအဲဘိဒါဒူရှမ်စ်ကိုလည်းတုတ်တယ်အဘူဒါအဘူဒါဒါနဲ့အတူတူကျွန်တော်အခုနပြောခဲ့တဲ့အစ်ဘနီအာမီဖြစ်တဲ့အဲတာဘီအင်ကအဲဒါအဘူဒါဒါရှိမှလည်းဖတ်ခဲ့တယ်အဲဒါမွအာဖြစ်တဲ့ဂျဘယ်ရှိမှလည်းဖတ်ခဲ့တယ်သူကဒီသုံးပါးလုံးအကြောင်းကိုသူက แค่ပြောလို့ရှိတယ်အမတန်ကြည့်ကြတယ်ပညာရှင်ကြီးတွေပါတဲ့အဲဒီကုရ်အန်တော်ကြီးဖြစ်ပါတယ်တဲ့နောက်တစ်ပါးကဘုသူလဲဆိုတာတဲ့ကျွန်တော်တို့ရဲ့တာဘီအင်းပြောခဲ့တာပဲဒီတာဘီအင်းကသူကိုယ်တိုင်ကအဟဒီကုရ်အန်နဲ့ပြောလို့ရမှာကျွန်တော်တို့အနေနဲ့ဒါမဲ့ကျွန်တော်ပြောချင်တာကသူကိုယ်တိုင်ပြောခဲ့တယ်မွအာဇ်ဣဘနီဂျဘယ်လ်ကအကြာကြာမနေဘူးတခင်ကြီးကအဲ့ဒါ 17年尿嘛，一直是17年尿嘛，到现在没有看到的。这肯定说到的看嘛，萨拉瓦杜拉希瓦萨拉姆古拉那个，这肯定古来就是不的，不不的飘来的，没飘来，那我听嘛没不的，就不要飘来的。我阿斯干，我，那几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 ，什么那话没说什么古，我一说那看那几那几那几呢，我不知道，我阿拉说那我就那罗，好了，听到哈迪说的嘛，不飘来的，我这肯定啊。 ဆလဝါတ်တူလာဟီဝါဆလမ်ဟူကိုချစ်တော်ဆလဝါတ်တူလာဟီဝါဆလမ်ဟူကိုတိုင်ကမွအာဇ်ကင်ကြီးကိုပြောတယ်ငါမင်းကိုချစ်တယ်မွအာဇ်ငါမင်းကိုချစ်တယ်ဆိုပြီးဟာဒီသ်မှာလာရှိတယ်ကျွန်တော်အားရေးစောပြောတာပြီးကျွန်တော်ပြောတဲ့ကုရ်အန်တမန်တော်မြတ်ရဲ့အဲ့ဒါအရေးကြီးတယ်ဒွါအာရီတဲ့မှာဒွါတစ်ခုကိုမွအာဇ်ကိုတင်ပေးတာမတင်ခင်မှာဆလဝါဟူအလัยဟိဝါဆလမ်ကယူမတ်ကိုထပ်တတ်ထားပြ
dan vini na jona bu du te je ne so lo shi yin aba fadala ibn ubay ko te ubay ko te je ne ibn ubay ko te je ne fadala takin ji ga aba hijri 93 ku ma ma atao shi me amui do khan ne ta ma ne ya me shu na ma naw tha 93 ku ni 93 ni ni ge de takin ji ga ngai ngai be shi de le sallallahu alaihi wasallam ta ma ta ma tu amata ma te chwa de သူကိုယ်တော်တိုင်ကပြောခဲ့တယ်ဟာဘယ်သူကပြောတာလဲကျွန်တော်တာဘင်းကပြောတာအစ်ပနေအာမေရိကပြောတာသူကိုယ်တိုင်ကကွာတဲ့ပျော်တော့ကိုပြောခဲ့တယ်တဲ့သူကဆလဝါတူလာဟီဝဆလာမူရှိမာဒါတိုင်းကုရ်အာန်ကိုဖတ်ယူပြီးတော့နားလဲပြီးတော့ကျင့်တုံးခဲ့တယ်ဒါကိုကျွန်တော်တို့မေ့လို့မရဘူးဟာသူကဘာပြောမယ်ဆိုတော့ဖဒါလာတခင်ကြီးရဲ့အဲ့ဒါဖတ်ယုံမှုကပဲအမတမလပပြီးတော့နားထောင်လို့ကောင်းလိုက်တာဗျာဆိုပြီးတော့အစ်ဗနီအာမင်ကပြောကြတော်မူခဲ့တယ်ဆိုတော့ကျွန်တော်တို့ကလည်းကျွန်တော်တို့ရဲ့တခင်ကြီးဖြစ်တော်မူတဲ့တာဝကကြီးဝလီကြီးဖဒါလာ
ابن ابيت كو نمبر لي ما چنو تي باري نمبر 9 ما چنو لو مي مو يا بو كم يا بي ما بي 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 هلا فيت ما دوب جو منا هلا اقيدا ما بي بي جو منا هلا بني ما بي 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 دي بو كو ني و چنو لو بدو ما مي مو يا بو دي بو كو ني لا اسما تان تي تي ر اما تام ني ني ت اما تام ما جيو يا مي يو دي يا مي دي تا يا مي ني نو يا مي ناي نا يا مي تشي كي يا مي بو كو ني بتو دا سو شي عبد الله تكيني دي عبد الله تكيني كا عمر ابن خطاب امير المؤمنين تا دو فيت دو مو ده تكيني كا اتا جا دي ني كه ده تكيني يا چنو پيو تا بي تكيني چان گو رضي الله تعالى عنه وارضاه تكين جيا أتى كنا سنة ليكو هجري كنا سنة ليكو نيم ماما هذا أنا أشني أمين لو كان تكين جيا توا لم يجوا له شيء يوم جاء تشد تكين جيا صلى الله عليه وسلم كو تتري خلت تيري جا جا لاي ناره كيتوان سو صلى الله عليه وسلم بما يتلى لما يتى بما نماز فضل بما فضل بما نقات فضل بما فضل ما نماز اچھائن دا نماز چھئی محب بولا كيو مسائب با نوت دے علی اتان دارو دے خمیان تا بو اکو نوغا تی دے تشیشی دنیا تا بقا جی دے گا تو شما توا بیرو میگو می دے تا میگو می یا دے تو کو توا بیرو سیکا دے تو می دے بلو دبو یا دے خمیان تا چا تا بقا جی دے تو امیا جی بے کونی گے دے Tapi macam tu ah, politik semua pabu. Tu gak tu ko, ada baru bapabu. Tapi macam tu ah, hari bet ko yang cete, ada Hussein tu kini kalau kau ada matuane, matuane, matuane sebilo, ada tu kurang ah, campi le. Tapi macam tu ko, cenderung milu mayabu. Cenderung ti le, cenderung ya kini asing di sini, ada ibnu Jazari ka, bapione sura. عبد الله ابن عمر شمار عبد الله ابن عمر رضي الله تعالى عنهما هذا قرات يا قرات يا تميونه بو بلا قرات كو فناي نه فابشر له سورا تو كورو رنگا صلوات الله وسلامه شما هذا ف نا ٹھون بيرو بيان بيرو ف بي دي شي تمن نه دو نا ٹھون بيرو تياو چين تياو چين چنو بيو كي اي تما تو لب با دي تو گا دي هذا كذا أت نيو تونغو بطيرة شا شا فناينه سوبيرو جنورو ما ريبوت تشيله ناوتخا جنورو دري تايا ماغا أنا تمان دوميا يه هذا تمان دوميا كو شو أنينه شو أميغا شو أنا كه شو أنينه شو أميغا كونا بدو يا رسول الله يا أونيش كو يلاي بحاله جنورو ما تمان شو أونيش مشيله तो चामुच नहीं बोले अभी उन्हें इसको जो मैं अब तीन बार था मैं पिला दे अब तीन को कुनी बो अब तीन को चूम पियो को खादिम सब रखा नहीं दे तो ना मैं का आना सिपनी महादी सदावात लाई वो सदाबो का दुआ चाम में तो वो कभी नहीं आया बाजे चंदा बाजे अरे चंदा बाजे ते न्यायी ने नहीं बाजे तो मैंने هجري اتيغو هلا نيجر كوزا تكون هجري ماما انا اشني امين دوغو كنجر كمان دوغو شما تتوي متي نيجر كادم نوكر سنين لو لو جنوري اتينا شنجي تشتى ابن جزري غا توغو غادا متشالو ما يابوه قرآن ما اهل القرآن ما تيغو متشالو ما يابوه تو قرآن آل صلوات الله و صلاح ما تو دوره پتر مگره سولا گو چنو رو پیو جن باره چنو اری بوکو جی ده گو چنو گا تیر جن باره اری دو بے نو تا تا وقا جی ده گو चनोरो ठेमे सोलोशी हैं, बड़ू ठेबो लोले सोलोशी हैं,
ကျွန်တော်ကမထက်ထားဘူးထင်ပါလေကျွန်တော်ပြန်ပြီးတော့ကြည့်ရမယ်အခဏလေးကျွန်တော်ရေးတဲ့စာအုပ်စာရွက်ထဲမှာအဲ့ဒီတခင်ကြီးကြောင့်ကျွန်တော်ပြောထားပြီးပြီလားမပြောထားဘူးကျွန်တော်ပြန်ပြီးတော့ထပ်ပြီးတော့မပြောချင်ဘူးဟုတ်ပြီလားအာကျွန်တော်မထက်ထားဘူးခင်ဗျဒါကဟိုကမထက်ထားလို့ဘယ်သူကမထက်ထားလို့လဲဒါကอิมามဇะฮาบีကမထက်ထားဘူးဒါပေမဲ့ကျွန်တော်အနေနဲ့မထက်လို့မဖြစ်ဘူးဒီဥစ္စာကိုဒါကဘယ်သူလဲဆိုကျွန်တော်တို့ရဲ့အမီရ်အူလ်မုအ်မီနီန်အဘူဘကာဣဘနီအဘူကာဟာဖာအဘူကာဟာဖာဒါကုရ်အာန်ကျမ်းတော်မြတ်ကိုပြန်ကွန်ပိုင်းမလုပ်ဘူးဆိုရင်ဒီဥစ္စာကကျွန်တော်ဒီနေ့လက်ထက်မှာကျွန်တော်လက်ထက်မှာကုရ်အာန်ကျမ်းတော်မြတ်ဆိုတာရှိဖို့မဖြစ်နိုင်ဘူးသူ့ကိုဟာဒါကျွန်တော်အရင်ဆုံးထည့်ဖို့လိုအပ်ပါတယ်ဒါပေမဲ့ကျွန်တော်ကြံသွားတယ်ဘာဖြစ်လို့ဆိုကျွန်တော်ကြံတာမဟုတ်ဘူးအီမာမဇဟဘီကမထည့်ထားဘူးနောက်တစ်ပါးကျွန်တော်ထည့်ချင်တာကနောက်နှစ်ပါးကိုကျွန်တော်ထည့်ချင်တယ်အဲ့ဒါဘာဖြစ်လို့လဲဆိုတော့တယောက်ကအိုဘိဒာအစ်ဘနီဆာမစ်အမတမတ်ချီချေပညာရှင်ကြီးတူတော်ရှင်ကြီးကုရ်အာန်ကသူကအဟ်လ်ကုရ်အာန်တို့ဖြစ်တော်မူတယ်အဲ့ဒီအပြင်ကိုဥကဘာအစ်ဘနီအာမီရ်ဥကဘာအစ်ဘနီအာမီရ်အိုဘိဒာအစ်ဘနီစာမစ်ကဟာတုံးစနေဒေဂူနေမှာဟိဂျရီမှာတော့ရှင်မအမေတို့ခါနဲ့ဥကဘဘင်အာမီရ်က98မှာပါတယ်တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလ္လမ်တထမှာကျွန်တော်တို့တည်တယ်အမီရ်မုအ်မီနင်အဘူဘကာကတမန်တော်မြတ်ကိုဟာတမန်တော်မြတ်ကသူ့ကိုအီမမ်ခန့်ထားတယ်သူကဖတ်ရှေ့ဖတ်တယ်ကျွန်တော်တို့တည်တယ်ဟာအမီရ်မုအ်မီနင်ကကုရ်အန်ကျမ်းတော်မြတ်ဖတ်လို့ရှိရင်ငိုတယ်ကျွန်တော်ပြောခဲ့တယ်မဟုတ်လားပြီးခဲ့တဲ့အပတ်ကအဲ့ဒါဘာလဲဆိုလို့ရေးဖြချပြီးဘယ်တော့ဘယ်တော့ပြောထားလို့မသိဘူးအဲ့ဒါအဘူဘကာတခင်ကြီးကသူကိုယ်တိုင်ကအဲ့ဒါသူအင်ရှေ့မှာအဲ့ဒါမန်တက်ထိုးထားတယ်ဇာဝီယာလုပ်ထားတယ်လုပ်ထားပြီးအဲ့ဒီမှာသူကိုယ်တိုင်ကကုရ်အန်ကိုဖတ်လို့ရှိတယ်ဖတ်ပြီးတော့ငိုတဲ့အခါကျတော့လူတွေအားလုံးကသူ့ကိုကြည့်ပြီးတော့သူကိုယ်တိုင်ကိုနားထောင်ပြီးတော့တမန်တော်မြတ်ရှင်မှာအီမာနူလာတယ်ဆိုတာကိုကျွန်တော်တို့ပြောထားတယ်သူကတကယ်တော့အမတန်ကြီးကျယ်မြင့်မြတ်တဲ့ကုရ်အဟ်လ်ကုရ်အန်တဘာဖြစ်တော်မူတယ်ဆိုတာကိုကျွန်တော်တို့အနေနဲ့နည်းနည်းမှတန်တရားမရှိပါဘူးဆိုတော့ကျွန်တော်တို့မှာလုံးဝတန်တရားမရှိဘူးအဘူဘကာရ်ရဒီအလ္လာဟူတအာလာအန်ဟူအရ်ဒါကိုကျွန်တော်တို့မထည့်လို့မရဘူးခင်ဗျာဒါကျွန်တော်အများကြီးပြောထားပြီးပြီနောက်အမီလ်မုအ်မီနီအကြောင်းကိုနားထောင်ပါကျွန်တော်အခွေတွေရှိမယ်တခါအီမမ်ဇဟဘီပြောတဲ့အချိန်မှာသူကအီမမ်ဇဟဘီကဘာပြောလဲဆိုတော့အဲ့ဒါတချို့ပါဝကတွေရှိတယ်တဲ့အဲ့ဒီတာဝကတွေကတဲ့တခြားသူတို့ကိုယ်တိုင်ကတမန်တော်မြတ်ရှိရနေပြီးတော့ကိုယ်တိုင်ချောင်းတော်မြတ်ကိုသူတို့ရဲ့နှလုံးသားမှာရှိတဲ့အပြင်ကိုသူတို့ကတခြားတာဘီရီနေကိုတင်ပြတဲ့ထဲမှာဟာဗျအများကြီးသူကပဲပြန်ပြီးတော့ဆက်ပြောထားတယ်ဆိုတော့အဲ့ဒီထဲမှာတာဘီအင်းကဒုတိယအဆင့်အနေနဲ့ဒါပထမအဆင့်ကျွန်တော်ပြောတာပြီးပါပြီဘာလို့ပြောတာလဲခင်ကြီးအီမမ်အဇဟဘီပြောတယ်ပထမအဆင့်ကိုကျွန်တော်ပြောပြီးပါပြီအခုတခင်ကြီးကပထမအဆင့်မှာဘာလို့ထည့်ထားလဲခုနှစ်ပါးကိုဘာလို့ထည့်ထားလဲအီမမ်အဇဟဘီကထည့်ထားတယ်အခုကျွန်တော်ပြောတဲ့ဥစ္စာကအီမမ်အဇဟဘီအခုပြန်ဆမဲ့ဥစ္စာကအခုပြန်ဆောမဲ့ဥစ္စာကအီမမ်ဇဟဘီအီမမ်အဇဟဘီရှိနေပြန်ဆမ်းအီမမ်ဇဟဘီကနောက်ထပ်6ပါးကိုပြန်ထည့်ထားတယ်အဲနောက်ထပ်ခဏနေကျွန်တော်ကြည့်ရမယ်နော်ဘယ်နှပါးကိုထည့်ထားလဲဆိုရင်နောက်ထပ်12ပါးကိုသူကပြန်ထည့်ထားတယ်အဲ့ဒီ12ပါးကိုထည့်ထားတယ်အဲ့ဒီ12ပါးကိုကျွန်တော်တို့နောက်တစ်ခေါက်မှတည့်အောင်လုပ်ရင်ကောင်းမယ်ထင်တယ်အချိန်ရအောင်မမဟုတ်ဘူးအဲ့ဒီနောက်မှာအီမာမ်ဇဟဘီကနောက်အဲ့ဒါကတာဝကရဲမှာနောက်ဆက်မှာပါအ
အဲ့ဒီဆန်းပါကိုကျွန်တော်တို့နောက်ထပ်ပြောမယ်။ပြီးရင်သူကိုတော်တိုင်ကတခင်ကြီးကအဲ့ဒါတာဗေအင်းတဲ့မှာ14ပါတာဗေအင်းတွေကိုအဟဂူကိုရာနဲ့မှသူထည့်ထားပဲ။အခုကျွန်တော်တို့ပြန်ပြီးတော့အခုနဒီနေ့အခုပြောတဲ့ဥစ္စာတွေကသူ့စာအုပ်မှာမပါတဲ့အာကိုကျွန်တော်ကြံသွားတဲ့တာဝကတွေကိုကျွန်တော်ထည့်လိုက်တာ။ကျွန်တော်ကဒူရအဲ့ဒီတာအခုကျွန်တော်ပြောတဲ့တာဝကကြီးတွေကိုပထမအစမှာကျွန်တော်ထည့်လိုက်တယ်။အခုပြန်ပြီးတော့ကျွန်တော်တို့အဲ့ဒါအီမမ်ဇဟဘီရဲ့စာအုပ်ကိုကြံသွားမယ်။သွားပြီးတော့အီမမ်ကြီးထည့်ထားတဲ့ဒုတိယအစ်မပါတဲ့အဲ့ဒါအဟ်ဒူလ်ကုရ်အန်လေးစတ်မှတ်ထားတဲ့ပုဂ္ဂိုလ်ကြီးတွေကိုသူကသာဝကကြီးတွေကိုအောလီယာကြီးတွေကိုကျွန်တော်တို့အဲ့ဒါနောက်တစ်ပတ်ကျရင်နောက်တစ်ခေါက်ကျလို့ရှိရင်ကျွန်တော်တို့ကြည့်ကြရအောင်။အာသာဝဆနီနာဝမာဒာဆယ်ယဒီနာဝနဘီယနာဝဟဘီဘနာوسندنا ومولانا محمد صلوات الله وسلامه عليه اللهم صل وسلم وبارك على عبدك ورسولك نبينا محمد وعلى آله وأزواجه وذرياته كما صليت على سيدنا إبراهيموعلى ال سيدنا ابراهيم في العالمين انك حميد مجيد اللهم بارك على سيدنا ونبينا وحبيبنا وسندنا محمد وعلى اله وازواجه وذرياته كما باركت على سيدنا ابراهيم وعلى ال سيدنا ابراهيم في العالمين انك حميد مجيد اللهم اجعلنا اللهم اجعلنا من أهل القرآن اللهم اجعلنا من أهل القرآن الذين هم أهلك وخاصتك يا رب العالمين اللهم أرنا الحق حقا وارزقنا اتباعه وأرنا الباطل باطلا وارزقنا اجتنابهسبحان ربك رب العزة عما يصفون وسلام على المرسلين والحمد لله رب العالمين اللهم إنا نعوذ برضاك من سخطك وبمعافاتك من عقوبتك وبك منك لا نجزي ثناء عليك أنت كما أثنيت على نفسك صلى الله اللهم صل على سيدنا ونبينا وحبيبنا وسندنا ومولانا محمد وعلى آله وصحبه وبارك وسلم عليه